မင်္ဂလာပါခင်ဗျာ2024ခုနှစ်ဇူလိုင်လ6ရက်နေ့အတွက်မူလဝတ္တနယ်ဇလဗီဒာသတင်းများကိုနေပြီးတော့မူလဝတ္တနယ်ဇလဗီဒာညွှန်ကြားမှုစည်းထဏာမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေချိန်များမှာလက်ပုတ်တာမြို့မှာ4.15လက်မခမ်းတီးမြို့မှာ4.25လက်မတိမ်စည်ရဲမြို့မှာ2.86လက်မမောင်မြို့မှာ2.43လက်မကျောင်းကုန်းမြို့မှာ1.69လက်မမော်လမြိုင်ကျွန်းမြို့မှာ1.88လက်မပသိမ်မြို့နယ်ပီလင်းမြို့တို့မှာ1.58လက်မစီအောက်ကံမြို့မှာ1.38လက်မနဲ့တာပေါင်းမြို့မှာ1.23လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချင်းမိုးလေဝသကြိုးရူမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်မြေမှာတည့်အတင့်အတင့်ဖြစ်တော့နေပြီဘင်္ဂလားပင်လယ်အော်မှာတိမ်ထူတန်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာတည့်ရတင့်အင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့ပြည်ပြည်မိုးလေဝသအခြေအနေပြလေပြားတူမြင်းများပုံစံအရမြန်မာကမ်းရိုးတစ်လျှောက်တို့မှာမုတ်တုံလေအားတင့်တင့်ရှိနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအားတင့်တင့်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ8ပေခန့်ရှိနိုင်ပါတယ်။မနက်ပြန်မနက်အထိခန့်မှန်းချက်များအနည်းငယ်ရတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားချင်းပြည်နယ်နေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျဲရှမ်းပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့အေရော်တိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပြည်သာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာဒီဗီဒီယိုနဲ့ဤတဝိုင်းအတွက်မနေ့ပြန်တဲ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ
24 degree celsius 85 degree fahrenheit ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မနေ့ပြန်နေ့အထိမိုးလေဝသအခြေအနေခန့်မှန်းကြပါလေနေရာအကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ34 degree celsius 63 degree fahrenheit နဲ့အနည်းဆုံးပူချိန်မှာ24 degree celsius 85 degree fahrenheit ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်မနေ့ပြန်နေ့အထိမိုးလေဝသအခြေအနေခန့်မှန်းကြပါလေနေရာအကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ38 degree celsius 100 degree fahrenheit နဲ့အနည်းဆုံးပူချိန်မှာ28 degree celsius 82 degree fahrenheit ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်အရောကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာမိုးဆက်လက်ပူနေပါမယ်။ရေကြီးခြင်းသတိပေးချက်ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာ AOR မြေဟာမန္တလေးမြို့မှာရင်းမြို့ရဲ့စွန်းရီမန်းအောင်6ဘီခန့်184စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေရနောက်တုံးရအတွင်းချင်းမြို့ရစုံးရီမတ်သို့ရောက်ရှိနိုင်ပါတယ်ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာအေယာဝတီမြေဟာစကိုင်းမြို့မှာရင်းမြို့ရစုံးရီမတ်အောက်9ဘီခွဲကျော်ခန့်181စင်တီမီတာမှာရောက်ရှိနေပါတယ်အဆိုပါမြေရနောက်တုံးရအတွင်းချင်းမြို့ရစုံးရီမတ်သို့ရောက်ရှိနိုင်ပါတယ်ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာအေယာဝတီမြေဟာမြင်းမူမြို့မှာရင်းမြို့ရစုံးရီမတ်အောက်9ဘီခွဲခန့်169စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေရနောက်သုံးရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာအေရီမြေဟာပခုတ်ကူမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောက်4ဘီခွဲကျော်ခန့်143စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေရနောက်သုံးရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာအေရီမြေဟာညောင်ဦးမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောက်လေးဘီခွဲခန့်139စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေရနောက်တုံးရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာချင်းတွင်းမြေရကလေးဝါမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောက်တဘေခွဲကျော်ခန့်49စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေရနောက်12နာရီအတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာချင်းတွင်းမြေရမင်းကြီးမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောင်တဘေခွဲခန့်40စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်12နာရီအတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာချင်းတွင်းမြေဟာမုံရွာမြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောင်တဘေခွဲကျော်ခန့်53စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရာဒုထဝရီမြေဟာမြင့်ငယ်မြို့မှာရင်းမြို့ရဲ့စွန့်ရီမတ်အောင်9ဘီခွဲကျော်ခန့်184စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တုံးရက်အတွင်းရင်းမြို့ရဲ့စွန့်ရီမတ်သို့ရောက်ရှိနိုင်ပါတယ်။သို့ဖြစ်ပါ၍မန္တလေးမြို့စကိုင်းမြို့နယ်မြင်းမူမြို့နယ်ပခုတ်ကူမြို့နယ်ညောင်ဦးမြို့နယ်ကလေးဝါမြို့နယ်မင်းကြီးမြို့နယ်မုံရွာမြို့နယ်နဲ့မြင့်ငယ်မြို့များအတွင်းရှိမြေကန်အနီးနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။ရေကြီးမှုအခြေအနေတွင်အေယာဝတီမြေစွန့်ရီမတ်၌တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်7330နာရီချိန်တိုင်းထွက်ကြရာအေယာဝတီမြေဟာဗမော်မြို့မှာရင်းမြို့ရဲ့စွန့်ရီမတ်ထက်သို့3ဘီခွဲကျော်ခန့်112စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းတဘီခွဲခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စွန့်ရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်7330နာရီချိန်တိုင်းထွက်ကြရာအေယာဝတီမြေဟာရွှေကူမြို့မှာရင်းမြို့ရဲ့စွန့်ရီမတ်ထက်သို့3ဘီခန့်84စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေရနောက်တစ်ရက်အတွင်းတဘီခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရစွန့်ရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်7330နာရီချိန်တိုင်းထွက်ကြရာအေယော်ရီမြေရကတာမြို့မှာရင်းမြို့ရစွန့်ရီမတ်ထက်သို့2ဘီကျော်ခန့်66စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေရနောက်တစ်ရက်အတွင်း3လက်မခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရစွန့်ရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။ချင်းတွင်းမြေစွန့်ရီမတ်၌တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်7330နာရီချိန်တိုင်းထွက်ကြရာချင်းတွင်းမြေဟာခံပတီမြို့မှာရင်းမြို့ရဲ့စွန့်ရီမတ်ထက်သို့10ဘီခန့်299စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းတဘေခန့်မြင့်တက်လာနိုင်ပြီးရင်းမြို့ရဲ့စွန့်ရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်7330နာရီချိန်တိုင်းထွက်ကြရာချင်းတွင်းမြေဟာဟုံမလင်းမြို့မှာရင်းမြို့ရဲ့စွန့်ရီမတ်ထက်သို့9ဘီခွဲခန့်168စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းတဘေခန့်မြင့်တက်လာနိုင်ပြီးရင်းမြို့ရဲ့စွန့်ရီမတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။
ชนิมีย่าพังบินมีมาเราดีเอ็ดด้วยทวีกว่าขมิ้นแต่ละนายบีชิมมีย์ส่งยิ้มแต่สละดิชินายมาเร่ที่กินมีมาสนาวเจสัตว์ต้องใจนายเจนแต่หน้าเจียชนิมีย่าโมลายมีมาชิมมีย์ส่งยิ้มแต่ดูนับวีกว่าขมคนสละดิชินิมีดาจอลงยาวชินิวาเร่อสุบามีฮะนาวดีเอ็ดด้วยนับวีกว่าขมิ้นแต่ละนายบีชิมมีย์ส่งยิ้มแต่สละดิชินายมาเร่นายยิ่งชอบส่วนยิ่งมันนายดิฉันเองมูเชนีที่คริมมาสนอเจงสัตว์ต้องต้องใจนายเชนแต่หน้าใจยานายยิ่งชอบยามูกามิวมายิ่งมีเยส่วนยิ่งมันทัดดูต้องไปกวาดจอกันที่อาจจะสนิทสนิมิดาจอลงยาวชินีวาร์เออสุบาชอบยาน่าดีเอ็ดด้วยทวีกันจะเส้นลานายบียิ่งมีเยส่วนยิ่งมันทัดสละดิฉันเองวาร์เอนายกางจังส่วนยิ่งมันนายดิฉันเองมูเชนีที่คริมมาสนอเจงสัตว์ต้องต้องใจนายเชนแต่หน้าใจยานายกางช่องยามูกามิวมายิ่งมีเยส่วนยิ่งมันทัดดูต้องไปกันชิสเซลิสินิมิดาจอลงยาวชินีวาร์เออสุบาช่องยาน่าดีเอ็ดด้วยทวีกันจะเส้นลานายบียิ่งมีเยส่วนยิ่งมันทัดสละดิฉันเองวาร์เอจำเป็นจะตุ๊บบ่าวยมอมิวเน่ชิกุมิวเน่กัตตามิวเน่คัมดีมิวเน่ฮอมเมลิมิวเน่พังบีมิวเน่โมไลมิวเน่เน่มูกามิวเน่มีอดุนชีมีการนี้เน่มีในวันนี้ทายุมีอันเนพิเออทุ่ดรีบิวนี่ทายจาวายันอจำเป็นจะบาร์เอအခုဒီမြခဲ့ရတော့ဒီကနေ့မိုးလင်းတဲ့နာရီချိန်ထုတ်ပြန်တဲ့မိုးလေးဝသနဲ့ဇလဝိဒာသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ